ta ta ai pi mo ba ga chu ba yi cho yi pi mo ge ga wa na ya ja ku sa ra me ke le ba a a la bien bien chu ma ba ta ta ai lu ba yi ma ha ha hu le le no ha ga ya ha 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 ကန်နေကြီးခုကန်နေအခုကန်နေခုကန်နေမတ်တီလက်အော်ပဲရှိသေးတယ်ဟေးဟောပဲဟောပဲတပိုင်းနော်ဟောဟောမကတော့ဝမ်းလပါရလူလေးဟေးဟာဟဲ့ကျောင်းတော့မနော်မနော်ဟောဟောကလုံးပေါက်ပါဗျ3လက်ပါဗျဗျာ3လက်ရလူမင်းလေးအာ3လက်ဖြစ်နေမှာဟုတ်ဟုတ်လက်ပါတော့ကောင်းပါရဲ့။ဘာလို့ကတော့ဒီကံကြိုးပေးရလဲ။ဘုရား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 ။မလပ်ဖို့ပါနော်ဟိုးလက်ရှိမှာကဖိုးလက်ပါဟဲ့အလိုင်းကြတာကသူ့လိုမျိုးဟိုးကဟဲ့မှာကလပ်ဖို့ပါဖူဝမ်းမာဟေးဟာโอเคဒီမာလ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 ာဟာရဲမေဟေးရဲမေဟာလာရဲမေဟာလာမကတော့ဖိုးတူပါနော်မကတော့တူးဖို့ပါဗျာနော်ဒီဖိုးလို့ပါဗျာတော့ကြီးမှာလောင်းတဲ့လူစောတဲ့လူနေဟိုမရလို့စိတ်မရှိပါဗျာနော်ကျွန်တော်ဒီမှာလဲကျွန်တော်ရှာရှာလို့မရတော့ဗျာနော်လေးပါဘာလို့ပေါ့စောတော့တော့ရပြီဟမ်တော့ဘာလဲမလိုက်လာလို့လာလေးချင်းပါလေးဖိနှုတ်သူပုံလာသူတို့ကိုကြိုင်းတော့မကတော့ဖိုးတူပါじゃเนาะရိုက်ပဲဟဲ့ဒုရယာဟာရာကလေးမကတော့ fight 2ဖြစ်သွားပြီဗျာနော်
มาก็เราไปดูว่าเดี๋ยวบางทีชาเลยอย่าลืมชมบุญไม่ใช่เลยความมาตานี่ยาไปทุกที่เลยนะทุกที่เลยมาไปทุกที่เลยนะฉันน้องเมย์ยังจีนเลยพอสิมีเมย์เนี่ยมาถ่ายรูปนะมาก็เสร็จทุบชุดไว้จ้ะเนาะมาเสร็จทุบอ่ะมาก็เสร็จทุบอ่ะมาก็ทุบเสร็จป่ะมาก็เสร็จทุบไปจ้ะมาดูสิบ่ามาไปเปลี่ยนว่าเปลี่ยนมีแล้วเปลี่ยนว่าไปกันเนาะมาเอาสิดูบ่าบัดดูสิบ่าสี่เด้อจ่อเด้อมาก็สิดูบ่าเดี๋ยวเราไปนะสิชาโชว์มีเดี๋ยวเราตู่ชิงมักกระปองตัวนี้แหละอะเสท่องจะตาก้องเลยว่ะตู่ฉี่ยาเนี่ยโอ่แตกเลยเมญาโอ่แตกมาก็ดูสิบ่ามาก็เสร็จดูบ่จงกูเปี่ยวเนี่ยมึงลาบานีเลยเฮาแก่บ่เปียเนามาก็ดูสิบ่ากตาไดโลมัดตะบาจะมา30บามา30บาเนาะเฮ้ยมาเอา30บาน่ามันโดนอะไรกูยังไม่มาถึงเวลาผมขับไปก็แล้วกูคุณน่ามันโดนอะไรตู้ไม่เอาเราจีนี่เลยจีนี่นี่ยาวนะอ่ะเส้นนั้นเออไอ้คุณน่าเดียวเส้นนั้นเดียวเนาะมันโดนเส้นเดียวมา
တာတော့ရောင်းတော့တော့ကိုယ်နေပြီးခေါ်ပြီးပြီသူ့ဒီပဒလေးတော့မဖြစ်သွားပြီလားတဲ့ဘာကလည်းနေဝတ်တယ်ဗျာရီမေမတ်သီးစပါလာလေအဲ့ပဏ္ဏိဝါကြီးပြန်နော်အားလေဒီတော့ကြည့်ပါလေးပါလားဟုတ်ပါပါဒီတော့ကြည့်ပါလေးပါလေဟုတ်ဟုတ်စိတ်ဒီတော့ကြည့်ပါလေးဘာကတော့ဖိုးစစ်ပါဟာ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 ပါတာတုခဟောတာတုခနာနာဟောခုခုကြည့်ပြီလေဒီနေ့ပြပါပါပြပါတုခတာတုခတပည့်ခေါ်ပြီးပါရနော်တယ်ဝဲမရှိပါဘူးပြနော်စပွဲပဲရှိကြပြကျွန်တော်တောင်းနေဆိုလည်းကျွန်တော်ပြန်มาပါနော်တောင်းနေရန်ကုန်ပြန်တက်มาပါဗျတာတုခခေါ်ပါရဗျနော်ရိုက်ပဲခေါ်တဲ့မဟုတ်ပါဗျရတော့မတ်တပါလေမတ်ဖိုးစစ်ဖြစ်သွားပြီဗျာနော်မတ်ဖိုက်စစ်ဖြစ်သွားပါဗျာနော်မတ်ဖိုက်စစ်ပါเดี๋ยวเสื้อผู้ว่าเนี่ยครับเนี่ยเฮ้ยมาดิป๊าป๊าไปเลยมาเลยจ้ะเฮ้ยมาดิเฮ้ยมาดิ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 ยายเว้ยตาเว้ยมาเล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 ยยายเว้ยเอาดิเฮ้ยไปโอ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 ้ยไปဟုတ်တယ်ဗျပန္တာအမတ်လဲဆယ်မင်းအော့ဖြစ်သွားတော့ကြကြနေပါဆယ်မင်းအော့ဖြစ်နေတယ်နံပါတ်2มา7ออกบาเปียเนาะมาโลเลยนะเอริโซเฮ้ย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 မတူ7 over ပဲဗျာနော်ဟုတ်โอเคတက်ပြန်ပြန်ရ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 န်มาดู7 over ပြန်เนาะ
ဟုတ်ပါတယ်နော်မော်လာပြန်ဟိုလေဝဲကဒီနေ့ဖြစ်ဘူးပြနော်မော်လာပြန်နေကိုသေးနေမကောင်းလို့ပြမော်လာပြန်ကတဲဝဲပြန်ဖြစ်မှာပါဆေးဘူးပါတော့နေတယ်ဟုတ်တယ်ဟိုကယူသွားတယ်ဂျိဂျိတို့လိုက်ပါ။ဒီမှာတော့တတိယစပစ်မပါပါဘူးဗျာနော်။တတိယစပစ်တပေါက်တည်းဗျာနော်။တတိယစပစ်မပါပါဘူး။လာကြည့်လိုက်ပါလာကြည့်လိုက်ပါတော့တဒါရုပ်ခေါ်ယူမော်လာမြိုင်သွားခတ်ရမှာဒီမာယူအပင်းရောဟုတ်ကဲ့ပါနော်စီတူချိုးဟုတ်ကဲ့ကိုအားထည့်ရတယ်အားထည့်ကျွန်တော်လည်းမတွေ့ဘူးပြန်နော်ဒါသာကြီးက2ယောက်ရှိပါတယ်နော်မတူ7 over မတူ7 over ရနော်အမေဖိနအဲ့ပဒံမိထားရနော်ဟောပဒံခေါင်းမပြောဘူးခေါင်းကြောက်ကြရမတူ7 over ပဲဗျ။ဟေးမိုက်ဟေးပါလေဟေးမကတော့87ပါ။ငါလည်းနောက်မရဘူး။ဟေးဟတ်ဒီကပိုင်းကြီးလေ။ဟေးကောင်းပါမတ်စက်တက်ပါကြမနိုင်း7ပါမကတော့9 7ပါရိုက်မေဟေးဟောရေတက်တာဆိုင်မကတော့7 9ပါဟုတ်ကဲ့ပါဗျာနော်ဘူးရဲ့ live ကြည့်ရအောင်ဆင်ပြေတယ်ဟုတ်ကဲ့ပါဗျာမုံးမုံးနေတူမုံးနေတူတော့ဖြစ်လာရင်ဘယ်လိုလဲဟိုသူကောင်းမနိုင်တက်ပြီးတူနေတာပြောတက်ပြီးတိုက်တိုက်တာဘောဒီမှာရဲ့ဘောကတော့ရှုံမိတယ်တို့စစ်ပြဟဲ့ဘောပါဟဲ့မကတော့9 7ပါဗျမကတော့9 7ပါကြရတယ်ဒါပြီးတော့ကျွန်တော်7 9ပါပြီဗျာနော်ကျတော့နည်းနည်းလုံးသွားပြီဗျာနော်သူမနေဘူးတော့ဟုတ်ပါဘူးဗျာမတော့7 9ပါရပြီဒီတာလေးပြန်ဆိုင်ပါဟုတ်လားဟိုင်းဒီမတော့9 7ပါဒါအဲ့ဒီကိုနိုင်ချင်းတော့ရပြီညတော်ဒီလိုပြန်ကြလို့နော်တာသားကြီးရဲ့ပြားလည်းမလို့မကတော့7 9ပါပြီကနော်ဒီမကြီးဘလော့ကိုပေးလိုက်ကြည့်ကျင်တယ်ဟုတ်ကဲ့ကြအဲ့ဟိုနီးစနေမပေါ်သေးကြနော်တန်နေဟေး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 ဟေ
မတိုင်ဖောင်းရပြန်เนาะအမကတော့97မှာပြန်နော်ဟုတ်ကဲ့ချီမကြီးကတော်တော်ကောင်းလာပါပြန်နော်ဒီကွင်းမှာပိုးပြီးတော့ကောင်းတယ်ဗျရှုံးဝက်နေတယ်ဗျာနော်ဒီကွင်းမှာတော့ချီမကြီးကချင်မကြီးဖောင်းတာပါအဲ့ဒါမကတော့7 9ပါစာဗီချင်97ပါမကတော့97ပါဟောတယ်ငပိုင်းနဲ့ကြသူချီမရဲ့တိတ်လှုပ်ပိုင်ဝင်တိတ်မရဘူးဘလော့ကင်အနိုင်တစ်ခုပြတ်တယ်ပဲပြတ်တယ်ဖြစ်နေရဗျာနော်ဒီမှာတယောက်လေးကြသူကယုံနေဗျာနော်မတက်ပါဘူးမကတော့လက်7ပါနော် 7 လက်ပါဘုရားကလေးကနေတဲ့နဲ့ချီမကြီးပွဲအများခါဆက်ရဖို့များတယ်ဟုတ်ပါရဲ့ဗျာနော်ဟုတ်တယ်ဟုတ်တယ်သူ့တော်မရမယ်ဟုတ်တယ်ကြီးပါလေသူ့ပါလေဟုတ်ပါရဲ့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 ဟုတ်ที่เราไม่ได้เอาไปแล้วเออได้ครับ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 ပြေးပြီးမလားပြေးပြီးမလားပြေးရတာဟောမရမှာမရသေးဘူးဖယ်လို့ရတယ်ကျော်ရေးမကတော့8လက်ပါအောက်ပါနေပြီးတော့ပြင်းတာတဲမဲ့တယ်လားတိုက်တယ်ဆိုလိုက်မာ9လက်ဖြစ်သွားပြီနော်ဖွဲကျော်ကြီးကောင်းနေပြန်နော်မကတော့9လက်ပါအကျန်းနေလားကျန်းကျန်းနေလားမကတော့9လက်ပါမလေးကြီးဒီကနေနေတာကို9လက်ပါဟဲ့ပြီဟောနော်မကတော့လက်နိုင်ပါဟောပြန်ပြန်ဟဲ့9လက်ပါဟိုရတဲ့အောင်ခက်တိုင်းအဲ့လိုပဲပြည်ရနော်ပြာရခက်တာတော့အဲ့တိုင်းပါပဲဗျာအဲ့သူအကျင့်ပါပဲလက်9ပါမကောလက်9ပါဟုတ်ကဲ့တော်ကြီးလက်10ထောက်ကောင်းပါလေဗျာနော်ဟုတ်ပါဘူးဒူလေးနည်းနည်းနာနေရဗျတော်ကြီးလက9လက်ပါမကော9လက်ပါဟုတ်တယ်မဟုတ်တယ်ကဲပဒချီဝင်ရအောင်ဖြုတ်ပါမကတော့9လက်ပါပဲဗျာနော်9
ဒီလက်နိုင်မှာအမကတော့လက်နိုင်မှာနော်ဟုတ်ကဲ့ပါဗျာလက်နိုင်မှာဟုတ်ပြီ1 9မှာတမတ်တက်တက်ပါပါ1 9မှာဟုတ်ပြီ1 9မှာဟုတ်ပါလားဟုတ်ပါလားဟုတ်ကဲ့ပါ။ရေးမိ။ဟေး။ဒီပြာ။မနစ်။1 9ပါ။ဟေး။ရေးမိ။ဟေး။မကော11 9ပါ။ဟေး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 ။ဒီရေးရအမကြီးတော့ဘယ်လိုလဲမင်းမဟုတ်ဘူးနိုင်မှာမကတွဲနိုင်မှာမကတွဲနိုင်ဖြစ်သွားပြီပါနော်တွဲနိုင်လို့ပေါ့မကတွဲနိုင်မှာနော်ဟုတ်ပါဘူးညာဒီတော့အဲ့ဒါပဲပြချင်းခတ်ရအဲ့ဒါပဲမလွန်ကိုရေးနေအောင်ချင်းခတ်နေပြီဘာလဲမမီးပြင်ပါခေါင်းနဲ့ပေါ့ဟုတ်တယ်ဘယ်လိုလဲလောတော့လောတော့မလဲဘယ်လိုလဲဘယ်လိုလဲလောလောตัวนี้เปลี่ยนแจกเลยเนี่ยฉันก็ตะไนมาตู้มันไม่เจออยู่น้ํามันเข้ามาเนาะไดเนี่ยนี่เลยหลุดเลยหลุดจริงเลยไม่ถูกกว่าอูเปียเมียอยู่เพลย์เลยมาก็ต้วยไนมาเปียเนาะฉันก็เพลย์ดูเลยไลน์แชร์เลยเนี่ยกุญญีไปจ้ะเปียเนาะมาก็ต้วยไนมาကောင်းပါပြချီပါရနော်မကတော့ဟုတ်9ဖြစ်သွားပြီပြနော်9ပါမကတော့ဟုတ်9ပါ9ပါရေးမေဟယ်လိုဟေးဟေးဟောဟုတ်9ဟုတ်ပါရေးမေဟေးဟောဟုတ်မကတော့ဟုတ်နိုင်ပါရေးမေဟေးဟေးဟေးဟုတ်ရေတော့ခြေဝေခြေပြားတာမရတော့เนาะခြေပြားတော့ဆယ်လိုက်ရင်တက်နေရမှာမကတော့နိုင်ဟုတ်ပါရေးမေတကယ်ဟုတ်ပြီမိတယ်ရပြရကျတော့ဟုတ်နိုင်ပါမကတော့ဟုတ်နိုင်ပါအော်ချီဝချီပြဆယ်ချက်တော့တောက်ကန်ကြီးမရဘူးကျတော့အဲဆယ်ရလုံးဝထိနိုင်တယ်ဆယ်ရထားဘိုးဘေးတစ်ပိတ်လာတယ်ဟုတ်ပါဟင်းဟယ်လိုဟေးဒီပါလေမကတော့ point 9ဖြစ်သွားပြီဗျာနော်9ဖြစ်သွားပြီမကတော့ point 9ပါဟောချင်းဝိုင်းပါအဲ့လေမာရာပွိုင်းနိုင်ပါအဲရေတောင်ကြောက်ထနေဟုတ်ပါရဲ့နော်မကောနိုင်ပွိုင်းပါရေလေကြီးရမော်ဝိမာနာကောင်းတယ်မကောပွိုင်းနိုင်ပါပွိုင်းနိုင်ပါไลท์บล็อกจောက်တာမဟုတ်ပြချိန်မကြီးကပုံမှန်တန့်ပြီးတော့သူ့ဆန့်ဟိုไลท์ဆန့်လာဆန့်လို့ဆိုတော့နိုင်တော့မိရတယ်เนาะမကတော့နိုင်ပွိုင်ပါမကတော့နိုင်ပွိုင်ပါ
现在现在我白蛋拉住了，没毛病，那鸭蛋吧，鸭蛋。给大家一瓢米外边，那么个两块吗？两块吗？现在哦，鸭蛋嘛边喏，鸭蛋都白鹅鸭哦，鸭来边，奶鸭来多，白嫩奶来。么个块了吧？交易要请客了，你买一下喏，他的礼物啊，鸡肉不一定要吃的边，交易了。啥标准？啊，米娃娃一边喏，米松的娃一边喏。那个松阿妈说嘛呢，就伊，然后起码有那一下许多娃一边。